KNU ကရင်မြို့သားအစည်းအရုံးညောင်လေးပင် KI မှာဩဂတ်စ်လ9ရက်နေ့ကပထမအကြိမ်ကမ္ဘာလုံးဆိုင်ရာဌာနေလူမှုနေအခမ်းအနားကိုကျင်းပခဲ့ပြီးဌာနေတိုင်းရင်းသားတွေရဲ့လူမှုဘဝလုံခြုံမှုရှိစေဖို့အပေါင်းအချက်၄ချက်ကိုတောင်းဆိုခဲ့ကြပါတယ်။ဌာနေတိုင်းရင်းသားလူမှုဘဝကိုအတိအမှတ်ပြုပေးရေးဌာနေတိုင်းရင်းသားတွေပိုင်တဲ့မြေတွေကိုဌာနေတိုင်းရင်းသားလက်ဝယ်တွင်ရှိရေးဌာနေတိုင်းရင်းသားတွေရဲ့ရိုးရာယဉ်ကျေးမှုဓလေ့ကိုမဖျက်ဆီးရေးဌာနေတိုင်းရင်းသားတွေရဲ့လူမှုဘဝလုံခြုံမှုရှိစေဖို့နှစ်ဖက်အစိုးရကဂရီးကဝဲအတိုင်းအကောင့်အထည်ဖို့ဆောင်ရွက်ဖို့စတဲ့အချက်၄ချက်ကိုတောင်းဆိုခဲ့တယ်လို့ဆိုပါရယ်လူမှုနေအခမ်းအနားကိုမုံမြို့နယ်တက်ကုန်းခမ်းမမှာအင်အား250နဲ့ကြောက်ကြီးမြို့နယ်ဖျားလေးကုန်းမှာအင်အား950ကျော်တို့တက်ရောက်ခဲ့ပြီးဒေသရင်းကြေးရာတွေကကရင်တိုင်းရင်းသားတွေတက်ရောက်ခဲ့ပါရယ်တဘာဝပတ်ဝန်းကျင်နဲ့ဌာနေတိုင်းရင်းသားတွေပိုင်တဲ့မြေနေရာတွေဖျက်ဆီးမခံရဖို့အတွက်ပထမအကြိမ်ကမ္ဘာလုံးဆိုင်ရာဌာနေတိုင်းရင်းသားနေကိုကျင်းပခဲ့တာလို့သိရပါရယ်ခင်ဗျာ